ရန်ကုန်မြို့ဆွေးရီကုန်ဖျားမှာလက်ရှိတံဆောင်မှုလာပြီးနေတဲ့ကျင်းပနေကြဖြစ်တယ်။၂၉ခုနှစ်ကြာမြောက်မတိုးတင်ကကလူပူဇော်ဝဲခန်းနာကိုဆွေးရီကုန်ဖျားရင်မြေပေါ်မှာနိုဝင်ဘာလ၁၀ရက်နေ့မှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်။ ဆယ်ရက်နေ့မှာကလပ်ကူဇော်မဲ့မတိုးတင်ငန်းတော်တွေကိုကိုယ့်ရက်နေ့ညနေပိုင်းမှာပြိုင်ပွဲကျင်းပပြီးရက်လုံးစင်ပြန်ကြမှာဖြစ်ပါတယ်။မတိုးတင်ငန်းရက်လုံးမဲ့ပြိုင်ပွဲမှာတော့ပြိုင်ပွဲဝင်၉ဘက်ပါရှိမှာဖြစ်ပြီးနိုဝင်ဘာလ၉ရက်နေ့ညနေ၅နာရီကနေည၁၀နာရီအထိပြိုင်ပွဲကိုကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။ဒီအန်တီတို့ကများလေးပါဆက်ပြီးတောင်းပါတယ်။များလေးပ
ပင်ရင်နောက်ပြီးအနာစားတယ်မပါတာတွေသူကမှန်ဘလူးနဲ့စိတ်ဆေးတာပေါ့တာရဲ့သူကအမှတ်ပေးစင်းမြင့်နေလေလေအနာစားပါတာတို့သူကရှုတ်မှတ်ပေါ့အမှတ်တရားကပေးပြီးတော့သူတို့အဲ့ဒီကမှအနာပါတာတို့ဟိုကလေတဲ့မှာဆက်တာတို့ထုံတာတို့ကြားလို့ရှာအမှတ်တွေရှုတ်ရှုတ်သွားတာပေါ့အဲ့လိုဒီမတော့တင်ကန်းတော်ကိုဝိနည်းတော်နဲ့အညီညတွင်ကြီးရက်လုတ်ကြပြီးဒါပြင်လေးအာယုတ်တ်မတိုင်မီချိန်တွင်သတ်မှတ်ထားတဲ့ရပွားတော်ကိုးစုမှာကတ်လုပူစွာမှာဖြစ်ပါတယ်ပြန်မဲဝင်နေအတွက်စူရရှိသူတွေကိုမရက်တနာရီမှာကျင်ညာသွားမှာဖြစ်ပြီးပထမစုအတွက်ကျန်ွေ3သိန်းဒုတိယစုအတွက်2သိန်းခွဲတတိယစုအတွက်2သိန်းနဲ့စောဒစုအတွက်1သိန်းခွဲစီကိုတည်တည်ချင်းမြင့်သွားမှာဖြစ်ပါတယ်ဇမနစ်ကရွှေကုန်ဖရာရင်မြမှာကျမပြုတ်လုတဲ့မတိုးတင်ငယ်ရက်ပြိုင်ပွဲမှာတော့တနင်္ဂနွေညနေတန်ရှင်ရင်တင်တနခါပန်းစင်တော်ကပထမရရှိခဲ့တာဖြစ်ပါတယ်။ငွေမာလာ9ရက်နေ့မှာပြုတ်လုမဲ့မတိုးတင်ငယ်ရက်ပြိုင်ပွဲနဲ့အတူရွှေကုန်တမိုင်းရုပ်တည်ပြဆက်ကိုပါကျမပြုတ်လုသွားမှာဖြစ်တယ်လို့သိရပါတယ်။